တို့ဗာမစ်စ်ကနေဒီယန် YouTube page ကိုအခုလိုမျိုးပြန်လည်ဖြည့်ကြပေးတာကျေးဇူးတင်ပါတယ်ပထမဦးဆုံးပါလေကျေးဇူးတင်ပါတယ်ပထမဦးဆုံးအနေနဲ့ကျွန်တော်တို့ဗာမစ်စ်ကနေဒီယန် YouTube ကိုမိတ်ဆက်ပေးရမယ်ဆိုလို့ရှိရင်မြန်မာနိုင်ငံကကနေဒါကိုလာခြင်းတဲ့လူတွေလာဖို့လုပ်နေတဲ့လူတွေအတွက် information ပေးတဲ့ YouTube channel ပဲဖြစ်ပါတယ်အခုကျွန်တော်တို့ YouTube ကနေပြီးတော့ရလာတဲ့အကျိုးအမြတ်တွေကိုလည်းကျွန်တော်တို့က scholarship ပေးဖို့အစီအစဉ်တစ်ခုရှိပါတယ်မားရှင်ဟုတ်ကဲ့ကောင်းပါတယ်ရှင်ဟုတ်ကဲ့ဟုတ်ပထမဦးဆုံးအနေနဲ့မမိတ်ဆက်ပေးပါဦးမဘယ်ကလာလဲဘယ်တော့ရောက်တာလဲကနေဒါကိုဘလို့ပြောင်းချွေလာဖြစ်တာလဲဆိုတာအော်ကျွန်မနာမည်ကတော့ Prelon ပါအော်ကနေဒါကိုရောက်နေတာ2005ကတည်းကပေါ့နော်2005ကတည်းကဆိုတော့နှစ်ပေါင်းတော့20နှစ်ပါရှိပြီပေါ့နော်ဟိုလေဒါမဲ့ North America ကိုရောက်လာတာကတော့နှစ်ပေါင်း20ရှိပြီကနေဒါကိုမလာခင်မှာကျွန်မ US မှာကျောင်းတက်တယ်ပြီးတော့မှဟိုအိမ်ထောင်ကျလို့ဒီကိုပြောင်းလာတာပေါ့နော်ဟုတ်ဆိုတော့ဟုတ်အိမ်ထောင်ကျလို့ပြောင်းလာတယ်လို့ပဲပြောရမှာပေါ့နော်ရောင်းနောက်စတုံးပါပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟွာပြောင်းလာတော့အခုအိမ်ထောင်ကျပြီးပြောင်းလာဆိုတော့ဒီခါလေး PR နဲ့ပြောင်းလာတာပေါ့နော် PR နဲ့ပြောင်းလာပြီးတော့ဒီရောက်တော့နိုင်ငံသားတွေပါဖြစ်တာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အမရဲ့ဒီ education background လေးနည်းနည်းပြောပြပေးပါလားဒီကနေ့ကโอเคကျမတော့ဟိုလေဟိုဗမာပြည်မှာတော့ကျမကလေဟို BSc mathematics နဲ့ကျောင်းပြီးရေပေါ့เนาะပြီးတော့ဟိုကျောင်းပြီးဟိုသွားတဲ့အချိန်မှာ UK ကဟို LCCI တို့ဘာတို့ပေါ့เนาะအဲ့ဘက်ကဟို marketing နဲ့ sales and marketing နဲ့ diploma လေးကျမယူထားတယ်ပြီးတော့ US ကိုရောက်တဲ့အချိန်မှာကျမက construction technology နဲ့ project management ကိုဟိုယူတယ်အဲ့ဒါနဲ့အကြောင်းပြီးသွားတယ်ပေါ့နော်ပြီးတော့မှဒီကိုရောက်လာတော့ကျမဒီဒီကနေဒါမှာ short contract တွေနဲ့ project management အဓိကကတော့ဒီ cost estimating တွေကိုကျမဟိုလေ contract ယူပြီးတော့မှလုပ်တယ်ပြီးလို့ရှိရင်ဟိုအမျိုးသားရဲ့အလုပ်အခြေအနေရပါတော့ကျမတို့ဟိုခီးရန်ထွက်ရတယ်ပေါ့နော်အခါကျတော့သွားလိုက်လာလိုက်ပေါ့နော်ဒါပေမဲ့ခုနောက်ပိုင်းတော့ဒီမှာပဲအတိတကျခီးမထွက်တော့ဘူးပေါ့နော်ခီးမထွက်တော့ဘယ်နဲ့နေနေလဲပြီးလို့ရှိရင်ကျမဒီမှာ building science နဲ့ Concordia မှာကျမကျောင်းတက်ခဲ့တယ်။ပြီးလို့ရှိရင်ဒီ French language certificate ပေါ့နော်ဒီ Quebec ကျတော့ French ကျောင်း French language နဲ့ပြောရဆိုတဲ့ခါကျတော့အဲ့ဒီဟာကိုကျမတက်လိုက်တယ်။ဘာမှနေတာလဲအမ။ဒါက Montreal Quebec မှာနေနေတာ။ပြောင်းလာကလေးကနေ Montreal Quebec မှာပဲနေနေတာပေါ့နော်။ဟုတ်ကဲ့။အဲ့ဒါတော့ပြီးလို့ရှိရင်လောလောလတ်ဒီကိုဗစ်ဖြစ်သွားတဲ့ခါကျတော့ကျမကဒီ immigration consultant ပေါ့နော် diploma အဲ့ဒါကိုဟိုကျမကိုဗစ်ဖြစ်နေတော့ဟိုတက်လိုက်တဲ့ခါကျတော့အခုကျမဟို diploma ရသွားပြီ license ယူဖို့ကိုလုပ်နေတယ်ဆိုတော့အဲ့ဒါလဲ license ယူအကြောင်းပြီးသွားလို့လည်းမဖြစ်လာဘူးပေါ့နော် license ထပ်ယူရတယ်ဆိုတော့ license ဆမ်းပွဲအတွက်ကိုဟိုဟိုလုပ်နေတယ်ကိုလောလောဆယ်ပြီးရင်မာဒီနိုင်ငံပေါ့နော်ကနေဒါနိုင်ငံရဲ့ international student counseling ပေါ့နော်အဲ့ဒါ certify ရထားပြီးသားအဲ့ဒါနဲ့လုပ်နေပေါ့နော်ဟုတ်ကဲ့အဲ့ international student counseling နဲ့ပတ်သက်ပြီးတော့အဲ့ဒီနန်းနေတက်ဖို့အတွက်ဘယ်လိုမျိုးလုပ်ခဲ့တာလဲ certificate ရခဲ့တာလဲပေါ့ဒီ international ဘောနော counsel student counselor မဖြစ်ခင်ဆိုတော့ကျမကဟိုဒီ immigration consultant ကိုအရင်ကျမအရင်ပြောချင်တယ်ဆိုတော့ covid ဖြစ်သွားတော့အရင်ကတည်းကနေလဲကျမဒီ community မှာပဲဖြစ်ဖြစ်ဒီမှာဒီက organization တွေမှာကျမ immigrant တွေကိုကိုလိုပွဲပေါ့နော် immigrant တွေကိုကျမဖွဲ့စည်းတယ်မှာကူညီတာလည်းရှိတယ်အဲ့တော့ covid ဖြစ်လာတော့ကျမဒီဟာကိုကြောင်းတက်လိုက်မယ်ဆိုမှဆုံးဖြတ်လိုက်တယ်ပေါ့နော်။ဟိုဆုံးဖြတ်လိုက်ပြီးတော့မှဟိုတက်လိုက်တော့6လကြာတယ်ဒီ immigration consultant အတွက်ပေါ့နော်။အဲကြောင်းလေးဆိုတော့ immigration consultant လုပ်ဖို့ကကျမတို့ license လိုတယ်ဒီမှာ။ license မရှိဘဲနဲ့ကျမတို့ဟိုလေဟိုတည်ယုံလုပ်လို့မရဘူး။အဲ့တော့ license ရဖို့ကိုကျမလုပ်လိုက်တယ်။အခု license ယူနေတဲ့အချိန်မှမှဒီဟိုအများဖြစ်ကနေဒါအခုလောလောဆယ်က international student တွေရဲ့ first choice ပေါ့နော် destination ဖြစ်တယ်ဆိုတော့ education နဲ့ immigration ကခွဲထားလို့မရဘူးကျောင်းတက်မယ်ဆိုရင် visa process ကလိုလာပြီ
အဲ့ခါကျတော့အမကဒီ admission process တွေလုပ်တလို့ဟို immigration process တွေလုပ်ရမယ်ဆိုတော့ဒီ immigration consultant license ဖြေဖို့လုပ်နေတဲ့အချိန်မှာအမကဒီ education အတွက်ကို license တွေဖြေလိုက်တယ်။ဘာကြောင့်အဲ့ဒါအရင်ဖြေလိုက်လဲဆိုတော့အမ US မှာနေနေတုန်းကအမ student center မှာ advisor လုပ်ဘူးတယ်။အလုပ်ဘူးတော့ဟိုအဲ့ဒီမှာသင်တန်းတက်ထားတဲ့ဟာတွေနဲ့ဆိုတော့ဒီဒီဆောင်ဝေးဝေးဖြေဖို့ကအမအတွက်ကတိတ်မခက်ဘူးလို့ထင်တယ်ပေါ့နော်အဲ့ခါကျတော့အဲ့ဒါကိုအရင်ဖြေလိုက်ပြီးတော့မှဟို immigration consultant license မရခင်ဒီ educational consultant ပေါ့နော်အဲ့ဒါအရင်ယူလိုက်တာအဲ့တော့ဘာကြောင့်လဲဆိုတော့အဲ့နှစ်ခုကအတူတူသွားနေတာလေအဲ့ဆိုတော့နှစ်ခုစလုံးပေါ့နော်ဒါပေမဲ့အခုလောလောဆယ်တော့ဟို immigration consultant license ဆိုရယ်ဆောင်ဝေးဝေးတက်ဖို့စာချက်နေတော့ဟုတ်ကဲ့မားရေအခုလက်ရှိဆိုလို့ရှိရင်ရောမားရေဒီ immigration နဲ့ပတ်သက်တယ်ပေါ့နော်အာမြန်မာနိုင်ငံသားတွေအတွက်ဒီကနေဒါကိုပြောင်းရွှေ့လာဖို့အတွက်ကိုသူတင်ကူဘက်ပြည်နယ်မှာပေါ့နော်ဘယ်လိုမျိုး plan တွေရှိလဲမားရေဘယ်လိုမျိုး immigration နဲ့ပတ်သက်တဲ့ဟိုဟာ program တွေရှိလဲခြုံပြီးပြောရမယ်ဆိုကူဘက်တစ်ခုပဲမဟုတ်ဘူးပေါ့နော်ဟုတ်ကဲ့ဒီမြန်မာဒီကနေဒါရဲ့ immigration program ကအခု100လောက်ရှိတယ်အဲ့ဒါလူတွေကသိမသိကြဘူးပေါ့နော်ဟုတ်ကဲ့ပါဟိုဒီနံပါတ်1ကတော့ဒါ family unification ဆိုတာရှိတယ်နံပါတ်2ကတော့ဒါ economic immigrant ပေါ့နော်နံပါတ်3ကတော့ဒါ humanitarian ဆိုပြီးမှသွားတယ်အဲ့ဒီ category 3ခုလုံးမှာအများအဖြစ်ကနေဒါကလက္ခဏာ economic immigrants တွေပေါ့နော်ဟုတ်ကဲ့အဲ့ဒါ65000ခိုင်နှုန်းလောက်ရှိတယ်။အဲ့ဒီအောက်မှာ program တွေကအများကြီးဆိုတော့အမတခုချင်းတော့အမသွားဖို့ဟိုလေပြောရမယ်ဆိုရင်အရန်ရှိတယ်ပေါ့နော်။ဆိုတော့အများကြီးရှိတယ်100လောက်ရှိတယ်။ဟုတ်ကဲ့ပါ express entry ဆိုတာလူတွေတော်တော်များများသိတယ်။အဲ့ဒါကတော့ platform တစ်ခုပဲပေါ့နော်။ဟုတ်ကဲ့ platform အဲ့ဒီ platform ကနေပြီးတော့မှဒါfederal government ကယူသွားတာရှိတယ် provincial government ကယူသွားတာတွေရှိမယ်ဒါ provincial ကသူတို့လိုတဲ့ဟာတွေကိုသူတို့ခေါ်သွားတာပေါ့နော်အနောက်ပိုင်းဆိုလို့ရှိရင်ဒီ municipal အဆင့်ကနေခေါ်မဲ့ဟာမျိုးတောင်မှထွက်လာမယ်ဆိုတဲ့ policy တွေပြောင်းလာနိုင်တဲ့ဟာတွေရှိတယ်ပေါ့နော်ဒါအတီးဟို approve ရပြီးသားမဟုတ်လေအတီးပြုတ်ပြီးတော့မှထွက်လာသေးတာပဲရှိတယ်ဆိုတော့ program တွေကအများကြီးပဲဆိုတော့ဘယ်လိုလာရမလဲဆိုတဲ့မေးခွန်းကအမောက်လူတွေအများကြီးမေးကြတယ်။နံပါတ်1အရေးအကြီးဆုံးကဘာလဲဆိုတော့ဆုံးဖြတ်ချက်ချရမယ်။ကိုဘာလုပ်ချင်လဲဆိုတော့ကိုအရင်ဆုံးဖြတ်ချက်ချရမယ်။ဘာကြောင့်လဲဆိုတော့ဆုံးဖြတ်ချက်ချပြီးလို့ရှိရင် planning process ကလာရမယ်လေ။ဆိုဆုံးဖြတ်တာနဲ့ချက်ချင်းကောက်လာလို့ရတဲ့အားမျိုးလည်းမဟုတ်ဘူးလေနော်။ဆိုတော့ကိုဆုံးဖြတ်ချက်ချပြီးပြီဆိုရင်ဒီလမ်းတိုင်းကိုလိုက်သွားဖို့တက်ဖို့ပြင်ဆင်ရမယ့်အဆင့်တွေကအများကြီးရှိတယ်။နံပါတ်1အဆင့်ကဒါ language ပဲ any program any immigration program language ကဖြတ်လို့မရဘူး language အဆင့်တစ်ခုတော့ရှိရမယ်အဲ့ဒါတစ်ခုပေါ့နော်ဘာဖြစ်လို့ရှင်ကိုယ့်ရဲ့ experience job experience ရှိမယ် educational background တွေရှိမယ်အဲ့ဒီအဆင့်တွေပေါ်မှာလိုက်ပြီးတော့မှကိုယ်လုပ်လို့ရတဲ့ program တွေကခွဲသွားတာလေဆိုတော့အရေးအကြီးဆုံးကတော့ဆုံးဖြတ်ချက်ပဲဆုံးဖြတ်ချက်ကျမဒါလုပ်မယ်ကျွန်တော်ဒါလုပ်မယ်ပေါ့နော်ဆုံးဖြတ်ချက်ချပြီးလို့ရှင်နံပါတ်1အရေးကြီးဆုံးကဒီဆုံးဖြတ်ချက်ကိုအကောင့်ထည့်ဖို့ကိုပြင်ဆင်ရမယ်။ဘာကြောင့်လဲဆိုတော့ဟို program တိုင်းမှာဒီ selection criteria ကရှိသေးတာเนาะဆိုတော့အဲ့ criteria တွေကိုပြည့်စုံအောင်ကိုယ့်ဘက်ကပြင်ဆင်ရမယ်ပေါ့နော်။နံပါတ်အနောက်တစ်ခုအမောက်အများကြီးလူတွေမေးကြတာကိုယ့်ဟာနဲ့ကိုယ်လုံးလုံးမရဘူးလား။ lawyer ရှိမှရမှာလား။consultant ရှိမှရမှာလားဆိုတဲ့အခါကျတော့ဒါလူတူတယောက်ရဲ့ဟို individual ရဲ့ဆုံးဖြတ်ချက်ပဲကိုဘာ program နဲ့ကိုက်ညီတယ်လဲကိုဘာ program ကိုသွားချင်လဲကို baby နေကိုသွားချင်လဲတိတိကျကျသိတယ်ဆိုလို့ရှိရင်ဒီ process ကိုလည်းသိတယ် requirement လည်းသိတယ် selection criteria လည်းသိတယ်ဆိုလို့ရှိရင်ကိုဟာနဲ့ကိုလုံးလုံးလေးရပါတယ်ဒီ consultant နဲ့ lawyer တို့ကိုဘာကြောင့်လိုလဲဆိုတော့ဟိုလိုဒီ consultant နဲ့ lawyer တို့ဆိုတာကကိုလျှောက်တဲ့program ကိုဖြစ်မြောက်သွားအောင်သူတို့ကပံ့ပိုးနိုင်စွမ်းရှိတယ်
ဆုံးဖြတ်ချက်သူတို့ချပေးလားဆိုတော့မချပေးဘူးဒါပေမဲ့ဆုံးဖြတ်ချက်ချတဲ့လူတွေရဲ့စိတ်ကိုသူတို့သိတယ်ဘယ်ဟာတွေကြည့်လဲဆိုတာသူတို့သိတယ်ဆိုတော့ကြိုတင်ပြင်ဆင်ပေးနိုင်တယ်ပေါ့နော်အဲဆိုတော့ဟိုသူတို့ရဲ့ experience ပေါ့နော်ဒါသူတို့ရဲ့ကြွမ်းကျင်မှုပေါ့ဒါသူတို့ကြွမ်းကျင်မှုပေါ့ပြီးရင်ဘာ program တွေရှိလဲဘယ်လိုအပြောင်းအလဲတွေရှိလဲဆိုတာဒီလူတွေကအမြဲတမ်းဒါပဲလုပ်နေရတာလေဆိုတော့ကိုယ့်ဟာနဲ့ကိုယ်လုံးလုံးမရဘူးလားဆိုတဲ့မိန်းကုံးကိုကျတော့အမပြောချင်တာရတယ်ဒါပေမဲ့ကိုကဘာ program ကိုလုပ်ချင်လဲ criteria ကိုကိုသိသလား selection criteria ကိုသိသလားအပြီးလို့ရှိရင်ဒီ ministerial instruction ပေါ့နော်ဒါတွေကိုသိလားဒါတွေကိုကိုကတကယ်လေးလာနိုင်နေဆိုရင်ဒီ information တွေကအစိုးရ website ထဲမှာအကုန်ရှိပြီးသားအာတခုပဲရှိတာကတော့ lawyer တွေ consultant တွေဆိုတာကတော့ immigration law ကိုဟိုလေ့လာရတယ်သိရတယ်ပေါ့နော်ဟုတ်ကဲ့ပါအဲ့တခုပါပဲဟိုဆိုတော့အဲ့ဒါတွေသိတယ်ဆိုလို့ရှိရင်နားလည်တယ်ဆိုလို့ရှိရင်ဟိုလေ lawyer ရှိမှ consultant ရှိမှရေလုံးမဟုတ်ပါဘူး individual လဲအာလုပ်လို့ရပါတယ်ဟုတ်ကဲ့ပါမအခုလိုမျိုးဒါပုံမှန်လင်းလင်းဖြည့်ကြပေးရကျေးဇူးတင်ပါတယ်နောက်ထပ်မေးခွန်းကတော့အမရေဟိုအမကနေဒါရောက်တာအနှစ်session နှစ်အနှစ်20လောက်လည်းရှိပြီပေါ့နော်အဲ့တုန်းကအခြေအနေနဲ့အခုအခြေအနေနဲ့ဘာတွေကွာသွားလဲအော်ဒီဆရာတခုပြောဦးနော်အမကဒီ Quebec မှာရောက်ခါစမှာ Asian တိတ်မရှိဘူးအဲ့တော့အမအပြင်ထွက်လို့ရှိရင်လူတွေကအမကိုကြည့်သေးတယ်အခုတော့ Asian တွေအများများတော့ဘယ်သူမှကိုယ့်ကိုမကြည့်တော့အသက်ကြီးသွားတာလည်းပါမှာပေါ့ဆိုတော့ကနေဒါက very diverse even in Quebec ပေါ့နော်Even in Quebec, Quebec ဆိုတာက French speaking province ပဲ။ဒီမှာတော့မှအရင် diverse ဖြစ်တယ်ဆိုတော့ကျန်တဲ့ province တွေလည်းအတူတူပဲဖြစ်လိမ့်မယ်။ဆိုတော့ပြီးလို့ရှိရင် very acceptant ပေါ့နော်။အမားစိတ်ထဲမှာခံစားရတာပေါ့နော်။ဒါ very acceptant ကအရင်ဟိုလေရှိတယ်။ပြီးလို့ရှိရင်အမားတော့ကအရင်ဟိုအရေးကြီးဆုံးပေါ့နော်။အရေးကြီးဆုံးကအာလုံချုံနေစိတ်လုံချုံနေဟောအညတကောင်အပြင်ထွက်လဲအမကြောက်တဲ့စိတ်မရှိဘူးအမ်ဆိုတော့လုံချုံစိတ်ချရတဲ့ဟာကအမတော့အရင်အရေးကြီးတယ်ဆိုတော့အဲ့ဒါပေါ့နော် peaceful and safe ဟုတ်ကဲ့ဟောပါတော့တခြားနောက်ထပ်မေးစရာမေးခွန်းရတော့ပေါ့နော်အခုအမပြင်သစ်မှာဒီပြင်သစ်စကားပြောတဲ့ပြည်နယ်မှာနေရဆိုလို့ရှိတော့အမပြင်သစ်စကားပြောတတ်တာပေါ့။ပြောတတ်ရတယ်လေ။ယူထားတာလဲဟို French Canadian ဆိုတော့မပြောတတ်လို့တော့မရဘူး။ဟုတ်ကဲ့။ရေးတာတော့သိပ်မကောင်းဘူးတော့ဒါပေမဲ့နားစကားပြောတာရေးနားလေတာရေးတော့ရတယ်။ရေးတာတော့ဟိုလေ6တန်းလောက်ပေါ့နော်။6တန်းဆို။အခုမှပြောင်းလာတဲ့ပေါ့နော်။မြန်မာနိုင်ငံပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်တဲ့ဒီဘက်ဒီ BC လို့ပြောတော့ဖြစ်ဖြစ်ပေါ့နော်။ကြောင်းလာတဲ့လူတယောက်အတွက်ဆိုလို့ချင်းပြင်သစ်စကားပြောမတတ်ရင်ရက်တီလို့ရပါမလားအဂီဘတ်ပြည်နယ်မှာဘယ်လိုဖောက်မလဲနည်းနည်းတော့ပိုခက်မယ်ဟိုနည်းခက်တာမဟုတ်ဘူးအမရောက်ခါစတော့ကအမ English ပဲရတာဒါပေမဲ့ I survive လေနော် I survive and ဒီမှာလဲဒီ francophone anglophone ပေါ့နော်ဒါပြင်သစ်တွေပဲနေတဲ့ရပ်ကွက်တွေရှိတယ်မြို့နယ်တွေရှိသလိုပြင် English တွေ English ပြင်သစ်ပေါ့နော်ဒီမှာမွေးပေမဲ့ပြင်သစ်မဟုတ်ပင်နဲ့ English တွေဖြစ်နေတာလည်းရှိတယ်ဆိုတော့ဟိုဘယ်လိုခမလဲအမတ်တော့ကတော့ဟိုလေ 100% ခက်လားဆိုတော့လည်းမခက်ဘူးအမေပါရစကားပိုတက်လေပိုကောင်းလေပဲလေဟုတ်ကဲ့ဆိုတော့ဟိုဒီမှာအရန်နေပြီးတော့မှမတက်တဲ့လူလည်းရှိတယ်ဒါပေမဲ့သူတို့တွေလည်းသူတို့ခါတာသူတို့ဖြစ်သွားတယ်ဒါပေမဲ့မတက်ပဲနဲ့ရတယ်လို့တော့အမအားမပေးချင်ဘူးဟုတ်ကဲ့တက်ထားရင်တော့ဒါဘယ်လို့မဆိုပါတော့ဒါကိုကကျွေးချယ်လို့ရတဲ့အနေဒါပဲဖြစ်သွားတာပေါ့တက်ထတော့ပိုကောင်းတာမို့ဘာကြောင့်လဲဆိုအမလေ့လာရတဲ့လောက်ပေါ့နော်အမတွေ့ရတဲ့လောက်ကအော် immigrants တာသမီးတွေ immigrant တွေကသူတို့ဘာသာစကားတတ်တယ်ပြီးလို့ရှင်ပြင်သစ်လည်းတတ်တယ် english လည်းတတ်တယ်အဲ့ခါကျတော့ဘာဖြစ်လဲ immigrants ရဲ့တာသမီးတွေကအခုဒါ second generation မှာအလုပ်ကိုင်နေရသွားတဲ့အချိန်မှာသူတို့ကပုံမှန် advance ဖြစ်တယ်လို့အမအဲ့လိုမျိုးခံယုံကြည်ရပေါ့နော်အခါကျတော့ဟို first generation ကတော့အမတို့က first generation ပေါ့နော်ဒါစူးစမ်းရတာပဲစူးစမ်းရတာပဲဒါပေမဲ့ဟိုစူးစမ်းလို့ရှိရင်တော့ပါမစိုးဖြစ်နိုင်ပါတယ်ဟုတ်ကဲ့ပါတယ်ဟောစကားမဆက်ပါဟိုပြပပြနေဆိုလို့လေဟိုဟာ
ပြီးအဲ့ကူဘက်ပြည်နယ်ကဒီကနေဒါနေပြီးတော့နိုင်ငံခွဲထွက်ဖို့ပေါ့နော်စူးစမ်းခဲ့တာနှစ်ကြိမ်လားမသိဘူးရှိပြီဆိုတာအမအဲ့ဒါနည်းနည်းသိရင်ပြောပြပေးပါလားအဲ့တော့နိုင်ငံရေးနဲ့တော့တော်တော်ဆိုင်တာပေါ့နော်ကိဘက်ကအခုချိန်ထိလဲသူက nation တခုအနေနဲ့ယက်တည်နေတော့မယ်ဒါ part of canada တော့ဟုတ်တယ် nation အနေနဲ့ယက်တည်နေအဲ့ကြောင့်မို့လို့ဟိုနိုင်ငံရေးဟိုထထဝုံဝုံပြောမယ်ဆိုတော့အရန်ရှည်သွားလိမ့်မယ်တခုပဲအမပြောမယ်ဒါ immigration နဲ့ပတ်သက်တာပေါ့နော် immigration နဲ့ပတ်သက်လာလို့ရှင်တခြားပြည်နယ်နဲ့မတူတာကပြည်နယ်အစိုးရမှာ power အများကြီးရှိတယ်ဒီဘလိုခမ်းလဲဒီနိုင်ငံကိုဟိုဒီပြည်နယ်ကိုចောင်းလာတက်ဖို့ပဲဖြစ်ဖြစ်အလုတ်လာလုတ်ခဲ့ဖို့ပဲဖြစ်ဖြစ်အတီလာနေဖို့ပဲဖြစ်ဖြစ်ဒါဒါပြည်နယ်အစိုးရကနေပြီးတော့မှပြောပိုင်ခွင့်အများကြီးရှိတယ်ဆုံးဖြတ်ပိုင်ခွင့်အများကြီးရှိတယ်အဲ့ဒါတခုပေါ့နော်ဟိုကြံတဲ့ဟာတွေကတော့ဒါနိုင်ငံကြီးကတော့တော်တော်နည်းနေပြီးမှရှုပ်ထွေးဆို immigration ပိုင်းပဲပြောမယ်ဆိုတော့မှပြပကတခြားပြည်နယ်နဲ့မတူဘူးပေါ့နော်ပြည်နယ်အစိုးရမှာအများကြီးပါဝါရှိတယ်ဟုတ်အဲ့ဒီဟိုတလောတော့ကျွန်တော်ကြားပူတာပါဟိုပေါ့နော်ဟိုဒီမဲဆန္ဒနဲ့ပေါ့နော်ဒါခွဲထွက်လို့ရတာပေါ့နော်ဆိုတော့ကြားပူတာပါနိုင်ငံတစ်ခုဖြစ်လေအဲ့ဒါကတော့သူဒါကတော့နိုင်ငံရေးပဲပေါ့နော်နိုင်ငံရေးဆိုတာဒါသူတို့ကလည်းဒီလိုလုပ်မှပဲသူတို့ပြည်နယ်အတွက်အကျိုးရှိလာမယ်ဆိုတာတွေလည်းရှိမယ်ပေါ့နော်ဆိုတော့ဟိုနိုင်ငံရေးအရန်ခြေပြန့်ပါတယ်အရန်ခြေပြန့်ပါတယ်ဆိုတော့ဟိုအမလည်းတိတ်သူလာဒါသူတို့ခွဲထွက်ဖို့လုပ်တယ်ဒါဒါမဲ့ donation တခုအနေနဲ့လုပ်တယ်ဟိုကနေဒါမှာဆိုလို့ရှိရင် French ကဒါသူ့ရဲ့ official language ဖြစ်တယ်ဒီနေခွဲထွက်ရေးဆိုတာတော့အမြဲတမ်းတွန်တွဲနေမှာပဲတွန်တွဲနေမှာပဲဆိုတော့ဟို deeply သွားဖို့ဆိုတာတော့အရန်ကြေပြန့်တယ်ဟုတ်ကဲ့ပါမေဟိုနောက်ပြီးတော့အမပေါ့နော်အမဆိုလို့ရှိရင် Montreal ဒီ Quebec ပြည်နယ်ကိုပါလို့ရွေးချယ်ခဲ့တာလေအမှန်နေဖို့ပေါ့နော်အော်ဟိုလေအုံနောက်နဲ့ရွေးတာမဟုတ်ဘူးနှလုံးသားနဲ့ရွေးပြီးတော့မှရောက်လာတာလေအဲ့လိုပဲဖြစ်လိုက်တော့ဟုတ်ကဲ့ပါသူကလည်းအမှန်ပဲနေရဆိုတော့အဲ့ကိုကလည်းအဲ့ဒီမှာပဲဆိုတော့ပေါ့နော်မပြောင်းဖြစ်ဘူးပေါ့တခြားတခြားပြည်နယ်တွေတော့အမှဘာကွာလဲတခြားပြည်နယ်တွေရောအလဲပတ်တွေပါရောက်ဘူးလားရောက်ဘူးတယ်အော် Ontario ရောက်ဘူးတယ် BC ရောက်ဘူးတယ်New Brunswick တို့ပေါ့နော်အဲ့ဒါတွေအကုန်လုံးရောက်ဘူးတယ်ဒါပေမဲ့အဲ့ဒါတွေနဲ့ရှင်ကြည့်ရောအမှဘာကွာလဲအမှနေရဒီဘက်ပြည်နယ်ကကျပပင်းနေကလေပင်တလူဆိုလို့ရှိရင် Label Province လို့ပြောတယ်အဲ့ဒါကအင်တန်လှပတဲ့ပြည်နယ်လို့ခေါ်တယ်အဲ့တော့ကိုနေတဲ့ပြည်နယ်ဆိုတော့အင်တန်လှပတဲ့ပြည်နယ်ပါဟုတ်ကဲ့ပါပြီးရင်ဒီကျပကလေဟိုလေ Europe influence ပေါ့နော် Europe influence Europe culture influence ပြီးလို့ရှိရင်ဒီ architecture ပေါ့နော်အဆောက်အဦတွေပါတယ် influence တွေအများကြီးဒီ French ပေါ့နော်အဲ့ဒါ influence တွေရှိတော့ North America မှာတော့very unique လို့တော့ပြောလို့ရတာပေါ့เนาะဆိုတော့ okay လာလေပါပြောသွားစေရမယ်ကျေးဇူးတင်ပါတယ်အမကြီးနောက်တစ်ခုကကြတော့လေအိမ်ယာနဲ့ပတ်သက်ပြီးတော့ပေါ့เนาะဒီကနေဒါမှာအိမ်ဈေးတွေကတော်တော်ကြီးတယ်ဈေးကြီးတယ်ပေါ့เนาะအထူးသဖြင့်ကျွန်တော်တို့နေတဲ့ Vancouver နောက်တစ်ခုကအဲ Toronto လို့ဆိုရင်အိမ်ဈေးကြီးတယ် Montreal ကတော့အိမ်ဈေးကြီးတယ်ဆိုတော့ပေါ့เนาะအဲနာမည်ဆိုးနဲ့တိတ်မကြော်ကြဘူးပေါ့အဲ့ဒါရောအမဘလို့လဲအိမ်ဈေးတွေကဘလို့လဲအဲ့ဒါကတော့ဟိုလေဟုတ်တယ်လို့အမပြောချင်တယ်။ဘာကြောင့်လဲဆိုတော့ဒီဒီမွန်ထရီယောကကနေဒါမှာဆိုလို့ရှိရင်ဒုတိယအကြီးဆုံးမြို့တော်ပဲเนาะမြို့ပဲမြို့တော်လို့မပြောပါဘူးမြို့ပဲ။ဒါပေမဲ့အိမ်ဈေးနှုန်းတွေကိုအိမ်ယာဈေးနှုန်းကိုကြီးလိုက်မယ်ဆိုလို့ရှိရင် BC နဲ့ Ontario ထက်တော့အမတို့အများကြီးတက်တာသေးရဲ့။ဘလောက်ရာခိုင်နှုန်းအားဖြင့်25ရာခိုင်နှုန်းလောက်အမတို့စီမှာတက်တာသေးရဲ့။ဆိုတော့the housing available on affordability ya raw တခြားမျိုးနဲ့စမျိုးကြီးပေါ့နော်မျိုးအကြီးတွေနဲ့အသေးတွေနဲ့တော့တွားမရှင်မျိုးအကြီးတွေထဲမှာဆိုရင်အမတို့ကဟိုဒီ Montreal ကအများကြီးတက်တာသေးတယ်အခုဈေးတွေတက်လာတယ်ဆိုရင်တော့မှတက်တာသေးတယ် 25-30% less than other big cities ပေါ့နော် okay နောက်ထပ်အမရေဟိုကအမ US ဘက်မှာလည်းတွားလိုက်လာလိုက်ပဲပေါ့နော် US ကိုလည်းတွားလိုက်လာလိုက်ပဲဆိုတော့ညာတော့ပြရတော့ဒီမြောက်အမေရိကရဲ့လူနေမှုစတိုင်ကအတူတူပါပဲပေါ့နော်ကနေဒါနဲ့အမေရိကနဲ့ဒါပေမဲ့ particularly ဘာတွေများကွာခြားရလို့ထင်လဲအမသွားလာနေတော့အမအမြင်ကျတော့ကနေဒါမှာကဟိုလေ work and life ပေါ့နော် personal life balance ကပိုရှိရဲ့ပြီးလို့ရှိရင်ဒီအဲ့ဒါပါပဲပြီးရင်ပိုလုံးချုံနေအဲ့ဒါ
balance for life balance for ရှိတယ်ဒီမှာအလုံးလဲလုပ်တယ်လူတွေကအလုံးလုပ်တယ်ပြီးလို့ရှိရင်ဒီ personal life အတွက်ပေါ့နော် good life life for enjoy လုပ်တာလည်းတို့လုပ်တယ်အဲ US မှာကျတော့အမားလည်းနေခဲ့တယ်ဆိုတော့လေအရန်အလုံးလုပ်ရတယ်အဲ့ဒီက lifestyle ကိုပေါ့နော်ဒါအမရဲ့ personal ဟုတ်ကဲ့ပါဟုတ်ကဲ့ပါဆိုတော့အဲ့ဒီက lifestyle ကိုမြည်ဖို့ဟိုကိုဆိုရင်အလုပ်ကိုစူးစမ်းရတယ်လို့ထင်တယ်ပြီးရင်ဟိုမှာအမဆိုလိုတာဟိုမှာပို့ပြီးတော့ဒါ first page ဖြစ်တယ်ပေါ့နော် first page ဖြစ်တယ် very competitive ဒီမှာတော့ဒါပုံမှန်လေးတွားတာပေါ့နော် more like balance မှာဒါမိသားစုအတွက်ပို့ပြီးအချိန်ပေးနိုင်တယ်အလုပ်အတွက်ရန်ကြီးလုပ်ဆရာမလို့ဆိုတဲ့သဘောပေါ့ပေါ့ကျိုးတော့စူးစမ်းရတယ်ဒါပေမဲ့ balance ဖြစ်တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့အမတို့ဒီမှာက universal health care ရတယ်လေ။ဆိုတော့ဒီကျန်းမာရေးအတွက်ကိုစိတ်ပူရတဲ့ဟာကစိတ်ပူရတဲ့ဟာ90ရာခိုင်နှုန်းကတက်တာသွားပြီဆိုတော့လေအဲ့ဒါနဲ့တင်ကိုမှနေရတာအမအတွက်ကအဲ့ဒါနဲ့တင်ကိုမှစိတ်ပူရတာအရန်ချော့သွားတယ်ပေါ့နော်။ဟုတ်ကဲ့ဟို US မှာကျတော့ဟိုလိုခေါ့မလဲဒီ insurance ကိုမရှိဘူးဆိုလို့ရှိရင်ဖျားမှာဖျားဖို့နာဖို့တော့ကြောက်ရစိုးရင်လေဒီမှာကျတော့ဒီခက်လေးနဲ့ယူသွားမှဆေးရုံသွားဆင်းရဲချမ်းသာချမ်းသာတာအတူတူပဲကုခံရတာလေသိရမလားအဲ့ခါကျတော့ခွဲခြားမှုမရှိဘူးဟိုဒီဖျားနာလို့ insurance မရှိလို့လည်းမပူရဘူးအဲ့ဒီဟာကအမအတွက်ကအရန်စိတ်ချမ်းသာတယ်ဟုတ်ကဲ့ပါကျွန်တော်အမကပြောရဆိုလို့ရှိရင်အမကပေါ့နော်ဒီ license agent ဖြစ်ဖို့လည်းစူးစမ်းနေတယ်အခုလက်ရှိလည်းဒါဒီတရားဝင် license agent နဲ့အလုပ်လုပ်နေလို့ပြောရတယ်ပေါ့နော်အဲ့ဒါဘယ်လိုမျိုးလဲဘယ်လိုခေါ်ဟိုအဲ့ဒါဘယ်လိုခေါ်မလဲဆိုတော့ဟိုဒီအခုအဲ့ဒါကိုပြောမယ်ဆိုရင်ဒီ policy changes တွေကရောက်လာပြီအခုနောက်ပိုင်း changes တွေကအရင် strict ဖြစ်လာတယ်ဟုတ်ကဲ့เนาะဆိုတော့ဒီ immigration နဲ့ပတ်သက်တဲ့ဟာကိုကိုယ်တိုင်လုပ်ချင်လို့ဟုတ်ပြီလားအောင်လေးရမောင်လေးကွက်နေကိုလုတ်မယ်ဆိုရင်လုတ်ပိုင်ခွင့်ရှိတယ် individual ကွက်နေကိုလုတ်မယ်ဆိုရင်ရသေးတယ်ဒါပေမဲ့အမက license မရှိဘဲနဲ့လူတစ်ယောက်ရဲ့ဟာကိုဟိုထားလိုက်ပါတော့ကွာအမ travel agent လုတ်နေတယ် travel visa ကိုအမတက်လျှောက်မယ်ဆိုရင် license မရှိဘူးဆိုလို့ရှိရင်ဒီနိုင်အခုပြောင်းလဲသွားတဲ့policy အရဆိုလို့ရှိရင်အမလုတ်ပိုင်ခွင့်ရှိဘူးပေါ်တော့လို့ရှိရင်လို့ရှိရင်ထောင်တန်ကောငွေတန်ကောအရင်ကြီးရဲ့လေအဲ့လိုမျိုးပေါ့ဆိုတော့ဒီ policy changes ကဘသူတွေကိုအတွက်အရင်ကောင်းသွားလဲဆိုတော့ဒါ immigration နဲ့ပတ်သက်ပြီးတော့မှဒါ scammer တွေအများကြီးရှိတယ်အဲ့တော့ဒီ policy ကဒီ public အတွက်ကိုအများကြီးအကာအကွယ်ပေးတာတကယ်တော့အမတို့ license ယူပြီးတော့မှလုပ်မယ်ဆိုတဲ့လူတွေအတွက်ကဒီ regulation တွေပိုချက်ပါတယ်ဒါအမှန်တမ်းပြောတာ regulation တွေအရင်ကိုဒါမလုပ်ရဘူးဟိုကမလုပ်ရဘူးဆိုတာတွေပုံများလာတယ်ဒါပေမဲ့တစ်ဖက်ကလည်းကြည့်မယ်ဆိုရင် public ကို protect လုပ်ပေးတဲ့ policy တွေပုံများနေဆိုတော့ public အတွက်ကတော့အရင်ကောင်းတယ်ဟုတ်ကဲ့မအမတို့လည်းမကောင်းတာတော့မဟုတ်ဘူးအမတို့တွေလည်းဆိုးတယ်လို့တော့မပြောဘူးဒါပေမဲ့အမတို့တွေလည်းဟို regulation ကပုံများလာတယ်ပေါ့နော်ဒါဟိုလုတ်ပိုင်ဒီမှာမလုတ်နဲ့ဆိုတဲ့ဟာမလုတ်ရင်ပြီးရပဲဆိုတော့မလုတ်နဲ့ဟာမလုတ်ရဘူးဆိုတဲ့လေအမတို့တက်ကပုံများလာတယ်ပေါ့နော်ဟုတ်ကဲ့ဒါပါပဲကျွန်တော်အမပြောရတဲ့ဒီမှာចောင်းသားတွေအတွက်ပေါ့နော်ဒီကနေဒါနံပါတ်1ဖြစ်လာတယ်နံပါတ်2ရွေးချယ်မှုဖြစ်လာတယ်ဆိုတာအဲ့ဒါဘာလို့ဆိုလိုတာလဲမှာနံပါတ်1ဆိုလို့လေးလေးအချက်တရားတော့အများကြီးပဲပေါ့နော်ဒါကိုနေတဲ့ကိုနိုင်ကိုနေတဲ့နိုင်ငံမို့လို့အမကပြောတာလည်းမဟုတ်ဘူးအခုကိုလုံးနေတဲ့အလုပ်ကြောင့်မို့လို့လည်းပြောတာမဟုတ်ဘူးအမက US မှာလည်းအမအကြောင်းတက်ပူတယ်ဟုတ်ကဲ့ဆိုတဲ့ခါကျတော့ဟိုလေဒီရရှိတဲ့ဟိုလေပေါ့နော် quality of education ကအတူတူပဲเนาะပြီးလို့ရှိရင်တခြားနိုင်ငံနဲ့ဒီ English စကားပြောပြီးတော့မှရှိတော့တခါလေးကြာအမစကားပြောတာနည်းနည်းဟိုဟာဖြစ်တယ်နော်အဲ excuse me နိုင်ငံတကာနဲ့ရှင်ကြည့်မယ်ဆိုလို့ရှိရင်ကနေဒါကဒီ tuition fees for international students ပေါ့နော်ဆိုတော့25000ခိုင်နှုန်းကနေ30000ခိုင်နှုန်းတော့တက်တာသေးတယ်တံငွေကြီးရေးပေါ့နော်တံငွေကြီးရေးအပိုင်းနံပါတ်3ကျတော့နံပါတ်3ရေလို့နံပါတ်တော့မတက်ပါဘူးနောက်တစ်ချက်ကျတော့ဒီဟာက
Canada very diverse le no multiculturalism country ဖြစ်တယ်ပြီးလို့ရှိရင်ပို့ပြီးတော့မှ acceptance ဖြစ်တယ်လို့အမခံစားရတယ်ဒါအမရဲ့ကိုပို့ခံစားချက်ပေါ့နော်ဆိုတော့လူတိုင်းကကိုယ့်ဟာနဲ့ကိုဘယ်လိုနေနေလေလေအေးဘယ်လိုခေါ်မလဲ acceptance ပေါ့နော်ကိုယ့်ဟာနဲ့ကို you can be what whoever you want and doesn't really matter ပေါ့နော်ဆိုတော့ပြီးလို့ရှိရင် safety နဲ့ security ပေါ့နော် crime rate ကအရန်နေတယ်ပေါ့နော်ဒါတခြားနိုင်ငံနဲ့ရှင်ကြည့်မယ်ဆိုလို့ရှိရင်အဲ့တော့ဟို safety and security and welcoming environments and also affordability ပေါ့နော်အဲ့ဒါကြောင့်မလို့ဟိုပို့ပြီးတော့မှလူတွေဟိုလေ international student တွေပို့ရွေးချယ်လာတယ်လို့ထင်တယ်အဆိုတော့အမဒီဟိုဒီ field ကို immigration နဲ့education ဘိုင်းကိုဝင်လာတာဒါစီးပွားရေးတစ်ခုကြောင့်အလုပ်တစ်ခုကြောင့်မဟုတ်ဘူးအမအမြင်ထဲမှာတခြားနိုင်ငံကလူတွေအများကြီးလာတယ်အရန်လာတယ်အရန်လာပြီးတော့မှဘာကြောင့်ပမာမြန်မာနိုင်ငံကလူတွေမရောက်လာတာလဲဆိုတာပေါ့အမအမြင်ထဲမှာကြည့်တယ်ဘာဆိုအမနေတဲ့ပတ်ဝန်းကျင်မှာ Concordia ရှိတယ် McGill ရှိတယ် ETS ရှိတယ် Dawson ရှိတယ် College နဲ့ကျောင်းတွေပြီးလို့ရှိရင် Private ကို High School တွေ Surrounding ပေါ့နော်ဆိုခါကြမြန်မာနိုင်ငံကကျောင်းသားတွေမရှိတာမဟုတ်ဘူးရှိတယ်အရန်နေတယ်ဒါပေမဲ့မြန်မာနိုင်ငံရဲ့အိမ်ကြီးချင်းနိုင်ငံတစ်ခုကကျောင်းသားတွေကအရန်များတယ်ရမ်းများတဲ့ခါကျတော့ဘာကြောင့်မို့လို့မြန်မာနိုင်ငံကလူတွေမရောက်လာတာလဲဆိုတော့အမမေးတဲ့အချိန်မှာဟိုလေတိတာနေလို့လို့အမဟိုဘယ်လိုလဲကောက်ချက်ချမိရဲ့အဲကြောင့်မို့လို့တိစေချင်လို့ဘောနော်ရွေးချယ်တာမရွေးချယ်ချေတာဒီဒါလူတိုင်းလူတူတယောက်စီရဲ့ရွေးချယ်မှုဘောနော် freedom ပဲဘောနော်ဒါပေမဲ့အမအနေနဲ့ကျတော့ဒါတိစေချင်တယ်ဒီမှာလဲဒါရှိတယ်ဒါကောင်းတဲ့ဟာတွေရှိတယ်ဟိုဒီမှာကြောင်းလာတက်လို့ကောင်းတဲ့အချက်တွေအများကြီးရှိတယ်အမောင်လေးရဲ့ interview အရန်အောင် share သွားလိုက်မယ်အမပြောပြလို့ရှိရင်ဟုတ်ကဲ့ပါဆိုတော့ကျောင်းနဲ့ပတ်သက်ပြီးကောင်းတဲ့အကြောင်းသိချင်လေဆိုလို့ရှိရင်လည်းဟိုလေနောက်ပိုင်းကြမင်းရင်မေးပေါ့ဒါပေမဲ့ဒီမှာဟုတ်ကဲ့ပါနောက်ပိုင်းကြပြီလားနော်နံပါတ်1တခုပဲအမပြောမယ်နော်ဟုတ်အဲ့ဒါကဒီကနေဒါနိုင်ငံမှာဟိုလေတခြားနိုင်ငံတွေမှာမရှိတဲ့ post graduate work permit program ဆိုတာရှိတယ်program တိုင်းမရဘူးဒါပေမဲ့တကယ်လို့ကိုကအဲ့ဒီ p အမတို့ခေါ်ဝေကြတော့အခေါ်ဝေကြတော့ pgwp လို့ပဲအတူတောက်ခေါ်တာပေါ့နော်အဲ့ဒီဥစ္စာရတယ်အဲ့ဒါရပြီလို့ရှိရင်တစ်နှစ်လောက်ဒီကအဲ့ဒီ work permit ပေါ့နော်နဲ့ကိုကအလုပ်တစ်နှစ်လောက်လုပ်ပြီးသွားလို့ရှိရင် pr pathway ရှိတယ်အဲ့ဒါကဘာခေါ်လဲဆိုတော့ canadian experience path ဆိုတာရှိတယ်ဆိုတော့အကြောင်းလာတက်မယ်ဝေးရမယ် experience ကိုယူမယ်ပြီးလို့ရှင် PR pathway ကတရားဝင်သွားလိုက်လို့ရတယ်တခုပဲရှိတာကကိုရွေးချယ်တဲ့ program ကအရေးကြီးတယ်ဒီကိုရွေးချယ်တဲ့ program ကကနေဒါရဲ့ work market မှာဟို job market မှာလိုအပ်နေလားကိုက program ရွေးချယ်မှုတော့လိုအပ်တယ်ပေါ့နော်အဲ့လိုမျိုး program ရွေးချယ်မှုကဘယ်သူတွေပြန်ဟိုလေဟိုအကြံပေးနိုင်လဲဆိုတော့ဒါ immigration not immigration ဒါ international student counselor တို့ consultant တို့ကဒီနိုင်ငံရဲ့ job market prospective လေးတည်ရကျောင်းသားတယောက်ရဲ့ဟိုဘယ်လိုခေါ်မလဲကျောင်းသားတယောက်ရဲ့ personality အရာဖြစ်ဖြစ် interest အရာပဲဖြစ်ဖြစ် bay program တွေက like တယ်ဆိုတော့ဟိုဒါ education consultant တွေကဒါအကြံပေးနိုင်တယ်လေဆိုတော့ရွေးချယ်မဲ့ program မှန်နေဆိုလို့ရှိရင်ဒီနိုင်ငံမှာ PR pathway ကရှိတယ်။ဟုတ်ကဲ့။အဲ့ဒီဟာတခြားနိုင်ငံမှာမရှိ။တခြားနိုင်ငံတွေမှာတိတ်မရှိ။ဟုတ်ကဲ့။အဲ့တော့နောက်ဆုံးအနေနဲ့ပေါ့နော်။ဟိုညီကုန်းချုပ်ပြောရမယ်ဆိုလို့ရှိရင်တော့အမဘယ်လိုများအကြံပေးခြင်းလဲ။မြန်မာနိုင်ငံကလာတဲ့ကျောင်းသားတွေမြန်မာနိုင်ငံကလာမဲ့ရွှေ့ပြောင်းလာမဲ့ပေါ့နော်။ဒါဒီနှီးမျိုးမျိုးနဲ့ပေါ့နော်။ရွှေ့ပြောင်းလာမဲ့သူတွေကိုဘယ်လိုမျိုးအကြံပေးခြင်းလဲမ ਾਇ ။မခနာရောဟိုလေအကြံပေးချင်တာအမခနာရောပြောသလိုပဲပေါ့နော်ကိုဘာလုပ်ချင်လဲဆိုတာကိုတိဖို့အရင်လုပ်ရမယ်ဒါကနံပါတ်1ပြင်ဆုံးဖြတ်ချက်ချရမယ်အာဆုံးဖြတ်ချက်ချပြီးလို့ရှိရင်အဲ့ဒီဆုံးဖြတ်ချက်ကို account ထေဖို့ဖို့ကိုပြင်ဆင်ရမယ်ပြီးလို့ရှိရင်အကြံပေးချင်တာတစ်ခုကတော့
ဟို English ဆိုတဲ့ဥစ္စာ English ကဒါ international language ပဲဆိုတဲ့အခါကျတော့ကျောင်းပိတ်နေလို့မြန်မာနိုင်ငံကကျောင်းသားတွေစိတ်အားမငယ်ကြပါနဲ့နိုင်ငံခြားပါတာစကားကိုလေ့လာကြပါဘာကြောင့်အမဘာကြောင့်ဒီစကားပြောရလဲဆိုတော့အမနဲ့အလုံးလုံးနေတဲ့အထဲမှာဒါEnglish ကိုတော်တော်များများကိုလေထားလိုက်ပါတော့ for example ပေါ့နော် Philippines ကကျောင်းသားတွေရှိတယ်အလုပ်တွေလာလုပ်ချင်တဲ့လူတွေရှိတယ်အဲ့ခါကျတော့သူတို့တော့ကပို့လွယ်တယ်အမသာရှင်းရှင်းပြောပြတာဒါသူတို့တွေကပို့လွယ်တယ် English ကိုတက်ပြီးသားပေါ့နော် second language အနေနဲ့ကျွမ်းကျင်တဲ့နိုင်ငံကလူတွေတော့ကအမတို့မြန်မာနိုင်ငံကလူတွေထွက်ဆလို့ရှိအများကြီးလွယ်ကူတယ်ဆိုတာအမတွေ့ရတယ်အခါကျတော့နိုင်ငံခြားဘာသာစကားကိုပြင်သစ်စကားပဲဖြစ်ဖြစ် English ပဲဖြစ်ဖြစ်လေ့လာကြပါဟိုဒီချိန်မှာ technology နဲ့ပတ်သက် technology ရှိတဲ့အတွက်ကြောင့်မလို့ဟိုလေကိုတင်ချင်းနေဆိုလို့ရှိရင်တင်လို့ရတဲ့နည်းတွေလေ့လာလို့ရတဲ့နည်းတွေအများကြီးရှိတယ်ဟိုလေ့လာမှုကိုမရက်ကြပါနဲ့ဟိုအကြောင်းတွေပိတ်နေလို့လည်းအားမငယ်ကြပါနဲ့လုံးလို့ရတဲ့ဟာတွေကနေလုတ်ပြီးတော့မှဟိုစူးစမ်းမယ်ဆိုရင်ကိုကလမ်းနေပွင့်လာတဲ့အချိန်မှာကိုတော့အဆင်သင့်ဖြစ်နေမှာပေါ့နော်အဲ့ဒါပဲဟိုပြောချင်အဲ့ဒါပဲအဲ့လိုမျိုးဟိုလည်းအားပေးချင်ပါတယ်စူးစမ်းတယ်ဆိုလို့ရှိရင်လမ်းကတော့ပွင့်လာမှာပေါ့ဟောဟုတ်ကဲ့မှာအခုမဆိုလို့ရှိရင်ပေါ့နော် certified ဒီ consultant တယောက်အနေနဲ့လုပ်နေတယ်ပြီးရင် educational ပတ်သက်ပြီးတော့လည်းအမက certified ဖြစ်ထားပြီးသားပေါ့နော်ဖြစ်ထားပြီးသားဆိုတော့အမကိုဘယ်လိုဆက်သွယ်ရမလဲဒီကဲလို့တယောက်ကစိတ်ဝင်စားတယ်ဆိုလို့ရှိရင်အမရဲ့အမရဲ့ဟာအဲ့ဒီဥစ္စာကအမဟိုကလေအမရဲ့ဟို edu stay ပေါ့နော် edu stay ဆို edustay.ca ပေါ့နော်ဟုတ်ကဲ့ပါအမဟိုကဒီမှာ consultation လုပ်ချင်တယ်ဆိုရင်အမတို့45 minutes ကတော့ consultation free ပေးတယ်ဟုတ်ကဲ့ပါအဲ့လိုမျိုးပေါ့နော်ဗမာလိုအမနဲ့ပြောချင်တယ်ဆိုလို့ရှိရင်ဗမာတော့ရေးဆရာမလိုပါဘူးဘောနောအမနဲ့တွေ့ချင်တယ်အမနာမည်နဲ့ရေးလိုက်တယ်ဆိုလို့ရှင် consultation ကအမပေးမှာပါအမရဲ့ partner တွေက English လို့ပဲပြောတာဆိုတော့ English လို့ပြောတယ်တရုတ်လို့ပြောတယ် Philippine လို့ဘောနော talk lock လာအဲ့လိုမျိုးဆိုပြောတော့ဟုတ်ကဲ့ပါအမလို့ဆိုတော့အမပေါ့ဟုတ်ကဲ့ပါအမကိုရေးပေးလိုက်ဟုတ်ကဲ့ကျွန်တော်တို့ Bami's Canadian YouTube page ကိုအမရဲ့အခုလိုမျိုးဖိုတန်တဲ့အခြေအနေကိုပြန်လည်ဖြည့်ကြားပေးတာကျေးဇူးတင်ပါတယ်အမရေဟုတ်ကဲ့မလေးကျေးဇူးတင်ပါတယ်ဟိုလေအမပေးတဲ့ information ကတစုံတစ်ယောက်အတွက်အကျိုးရှိသွားတယ်ဆိုလို့ရှိရင်အမလည်းကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါ။ဘုလိုနောက်ထောင်ပေးတာကျေးဇူးတင်ပါတယ်ခင်ဗျာ။ကျွန်တော်တို့ Bami's Canadian YouTube page ကတော့ knowledge တွေပြန်လည်မျှဝေပေးခြင်းသာဖြစ်ပါတယ်။ information တသက်ပေးခြင်းသာဖြစ်ပါတယ်။ကျွန်တော်တို့ကမိသည့် agent နဲ့မှမိသည့် consultant နဲ့မှမိသည့် company နဲ့မှပေါ့နော် affiliation partnership လုပ်ထားတာမျိုးမရှိပါဘူး။တခြားတရားဝင် education agent တွေတရားဝင် register လုပ်ထားတဲ့ immigration agent တွေကလည်းကျွန်တော်တို့လာပြီးတော့ information ပြန်လည်မျှဝေပေးခြင်းနဲ့ဆိုလို့ရှိရင် welcome ပါပဲအခုဆက်ပြီးတော့တခြားကနေဒါရောက်နေတဲ့မြန်မာနိုင်ငံသားတွေနဲ့မေးမြန်းထားတဲ့ interview တွေကိုဆက်ကြည့်ပေးပါနော်